ဒီပန်ကားကတော့ဗျာကျွန်တော်တို့တခါဝယ်ပြီးရတဲ့အင်မတန်ကိုပြက်ခဲတဲ့ပန်ကားမျိုးစားပေါ့အရင်တော့မိတ်ဆွေတို့တည်တဲ့ MD ဆိုတဲ့တစိကအခုတော့ Mighty ရလို့လည်းသူကနာမည်ပေးထားတာပေါ့ဗျာဆိုတော့ तू ကဘာကြောင့်ကျွန်တော်တို့ဒီနာမည်ကြီးတယ်လဲဆိုရင်ပန်ကားကတခါဝယ်ပြီးရတဲ့ပြက်ဖို့ကအင်မတန်ခက်ခဲတယ် High voltage low voltage ထိမှတာဒီမော်တာတွေကပြက်တာဘာကြောင့်လဲဆိုလို့ရှိရင် तू ကဒီ 100% ကော့ပါလို့ခေါ်ရမှာပေါ့ तू ကတော့ဒီတရားရခိုင်နှုန်းမော်တာထဲမှာကျင်းနေနေနဲ့ပဲ तू ကလုပ်ထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့မော်တာကကြာရှည်ခံတယ်ဒီ Mighty ဒစိတ်ကျွန်တော်တို့ပန်ကားတွေအခုဆိုလို့ရှိရင်ဇပွဲတင်ပန်ကားတွေကျွန်တော်ဒီမှာရောက်ပြီနောက်ပြီးတော့ Wall Fan တွေမျက်နှာချက် Fan တွေလည်းထပ်ရောက်ဖို့ရှိပါသေးတယ်ကျွန်တော်မီးသုံးမခွက်ကတော့ဒီကောင်ဆိုရင်ကျွန်တော်တို့ဝက်50လောက်ရှိမှာဗျာမီးသုံးတဲ့ဝက်ကကျွန်တော်တို့45ဝက်ရှိပါတယ်ခင်ဗျာ Inverter နဲ့ဖွင့်မယ်ဆိုရင်လည်းအဆင်ပြေပါတယ်ဒါကတော့ ACDC ပန်ကားတော့မဟုတ်ပါဘူးเนาะလျှက်စစ်မီးနဲ့ပဲဖွင့်ရတဲ့ပန်ကားဖြစ်ပါတယ်တကယ်တော့ဒီ MD ပန်ကား Table Fan ရဲ့ဈေးနှုန်းက7,500 လောက်မှာရှိပါတယ်ကျွန်တော်တို့ကတော့ပစ္စည်းအယူတဲ့မများဝယ်တဲ့အတွက်ကြောင့်လူချင်းမင်းတို့ကျွန်တော်ဒီမှာတစ်လုံးချင်းဝယ်ရင်လည်းတက်တာမယ်ကျွန်တော်တို့တစ်ဆင့်ပြန်အောင်တဲ့မိတ်ဆွေတွေကလည်းကျွန်တော်ဒီမှာအနည်းဆုံး5လုံးဝယ်ပြီးတော့ရတယ်ကျွန်တော်တို့လက်ကားဈေးသီးသန့်ရှိပါတယ်ကျွန်တော်အခုရောင်းပေးမယ်ကျွန်တော်တို့တစ်လုံးချင်းဈေးကတော့6,900ပဲကျသိမှာဖြစ်ပါတယ်ကာလာက2ရောင်းလာတယ်ဒစိတ်ကလည်းကျွန်တော်တို့ပန်ကာမှာတတော်နာမည်ကြီးတဲ့ပန်ကာမှာပန်ကာဆိုတဲ့ Mighty ဒစိတ်ဖြစ်ပါတယ်တချို့ကလည်း Media လို့ခေါ်တယ် Okay သူကជីကွန်ရေးစစ်စစ်နဲ့သုံးထားတာဖြစ်တဲ့ကြောင့်သူ့ရဲ့မော်တာကတော့အင်မတန်ကောင်းတယ်။မန်နူရယ်ဘုတ်တွေမှာဆိုလို့ရှိရင်လည်းမြန်မာလိုမျိုးရေးပေးထားတယ်။ရန်နီယာလည်းဝန်နီယာပါအောင်ပဲ။ပန်ကားအမျိုးအစားတိုက်ကတကားဆိုရင်ကျွန်တော်တို့ကတေဘယ်ဖန်လို့ခေါ်တယ်။လက်မဆိုင်ကပန်ကားလက်မဆိုင်က12လက်မရှိပါတယ်။ကွန်ရလည်းជីကွန်နေနဲ့သုံးထားတယ်။အောက်ကစပီကလည်းကျွန်တော်တို့3 speed ဖြစ်ပါတယ်။တေဘယ်ဖန်တစ်လုံးချင်းစေး6,900ကျတင်မှာဖြစ်ပါတယ်ခင်ဗျ။ကာလာက2ရောင်ရပါမယ်။ကျေးဇူးတင်ပါတယ်။